အားလုံးမင်္ဂလာပါ William Fitness Vlog ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ကြော်သားတိစားဖို့အတွက်ကျုပ်အစိမ်းစားတာကောင်းသလားကျုပ်အကျက်စားတာကောင်းသလားဆိုပြီးအများစုကျွန်တော်မေးကြပါတယ်ဆိုတော့ကျုပ်ကလည်းကျွန်တော်ဒီကြော်သားတိစားတဲ့နေရာမှာအရေးပါတယ် protein source တစ်ခုဖြစ်ပါတယ်ဆိုတော့ကျုပ်အစိမ်းစားလို့ရှိရင်ကျွန်တော်ရဲ့ခန္ဓာကိုယ်ကဒီကျုပ်ကရတဲ့အာဟာရကို50 to 60% လောက်ပဲစုပ်ယူနိုင်ပါတယ်ဆိုတော့ကျွန်တော်ဒီကျုပ်ကိုပြုတ်ပဲစားစားချက်ပဲစားစားကျုပ်ကိုကြက်အောင်ချက်လို့ရလာဒီ co-at ကကျွန်တော်ရဲ့ခန္ဓာကိုယ်က 90% လောက်ထိစုပ်ယူမှုအကောင်းပါတယ်ဆိုတော့ကျွန်တော်ဒီညမှာ recommend ပေးချင်တာကကျုပ်ကိုအစိမ်းစားတာတဲ့ကျုပ်ကိုဘလွန်နီးနဲ့ပဲနေပါကြက်အောင်ချက်လို့ရလာတဲ့အစားအသောက်ကနေရတဲ့အာဟာရကပဲတကယ်ခန္ဓာကိုယ်အတွက်အာဟာရရှိတဲ့အစားအသောက်ဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေရာမှာကျွန်တော်ဒီ weight တက်ရှင်တဲ့လူတွေအတွက်ပေါ့နော်ဒီကျုပ်ဆိုတာထက်ကိုတနေ့သာစားလိုက်တဲ့အစားအသောက်ပေါ့နော်မနေ့အိပ်ရထားနေညအိပ်တဲ့ဒီစားလိုက်တဲ့အစားအသောက်မှာကျွန်တော်ဒီကယ်လိုရီများပြီးတော့အာဟာရတန်ဖိုးမြင့်တဲ့အစားအသောက်တွေရွေးချယ်စားသောက်ထပ်ဖို့လိုတယ်ကိုကတချို့အများစုပေါ့နော်ပိန်တဲ့လူအများစုမှာကျွန်တော်ဒီ weight တက်ပြီးရောဆိုပြီးတော့စားလိုက်တဲ့အစားအသောက်တွေရှိတတ်ကြတယ်ဆိုတော့အမှန်တကယ်ဒါမျိုးရွေးချယ်စားသောက်လို့ရှိရင်ကိုယ့်ရဲ့ခန္ဓာကိုယ်ကအစီများပြီးတကယ်ပြည့်ပြည့်တော့ဖြစ်တဲ့ body composition မျိုးရလာမယ်အကယ်လို့ကိုကမဟုတ်ဘူးဒီကြွက်သားဒူးတယ်နဲ့တကယ်ခမမိုက် body composition မျိုးလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလေ့ကျင့်ခန်းလုပ်ရမယ်အဲ့ဒါပြီးရင်အစားအသောက်ကိုကယ်လိုရီမြင့်ပြီးတော့အာဟာရမြင့်တဲ့အစားအသောက်တွေကိုရွေးချယ်စားသောက်ရမယ်ဝိတ်ချမဲ့လူကလည်းထိုနည်း၎င်းပါပဲကယ်လိုရီနည်းပြီးတော့အာဟာရမြင့်တဲ့အစားအသောက်တွေကိုရွေးချယ်စားသောက်တတ်ဖို့လိုတယ်ဒါမှကိုယ့်ရဲ့ခန္ဓာကိုယ်ကတကယ်လေ့ကျင့်ခန်းလုပ်တဲ့ခါမှာဒီကြွက်သားတန်ဖိုးရှိလာတဲ့ဒီကြွက်သားတွေဆုံးရှုံးမှုနည်းပြီးတော့အဆီတွေလောင်ကျွမ်းမှာဖြစ်ပါတယ်ဆိုတော့အားလုံးပဲမင်္ဂလာရှိတော့ညာချမ်းလေးဖြစ်ပါစေကျမ်းမာကြံ့ခိုင်တဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ကြပါစေအားလုံးပဲနောက်လာမယ့်ဗီဒီယိုမှာပဲပြန်လည်ဆုံတွေ့ရအောင်